ကလောင်မြို့ရဲ့ရေဘဲတင်ပြည်သူတွေကိုတိမ်ပေါင်း2500လူတန်းလိုက်ပြန်တဲ့ခိုင်နေဝယ်နဲ့သူချစ်ခင်အဖွဲ့သားများအားလုံးမေကလာပါပြုဆောင်ခိုင်နေဝယ်ကတော့ Brighter လုပ်တဲ့ကိုလောက်ခိုင်ရင်းနဲ့အနိပညာလုပ်တဲ့ကိုပါလောက်ခိုင်နေတဲ့ Brighter မင်းသမီးတစ်လက်ပဲဖြစ်ပါရင်ခိုင်နေဝယ်ကလက်ရှိမှာလည်းရင်တွင်းလေးမြောက်ကေအားကိုဦးစီးတည်ထောင်ထားသလုံးခြားသော Brighter လုပ်တဲ့ကိုလည်းလောက်ခိုင်နေတာပဲဖြစ်ပါရင်အခြေခံပြည်သူလူတန်းစားတွေရဲ့လိုအပ်ထားမှန်သမျှကိုကုညီဆောင်ရွက်ပေးနေတဲ့ခိုင်နေဝယ်ကမိမမဲ့ကလေးတွေကိုလည်းမိခင်ရင်းတစ်ဖွဲစားရှောက်ပေးနေသူဆိုတာပရိသတ်တို့အားလုံးသိပါပဲရှင်။ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်ခိုင်နေဝင်တဲ့အထူးတို့သူချစ်ခင်ရုပ်ရှင်အဖွဲ့သားတွေကကလောင်မြို့နယ်အတွင်းရေဘဲတင်ပြည်သူတွေရဲ့လိုအပ်တဲ့နေရာတွေကိုစက်သိန်း2500ထပ်မံကူညီမျှဝေခဲ့တယ်လို့သိရပါတယ်။သူမကကယားပြည်နယ်လိုင်ကောမြို့နယ်မှာရှိတဲ့ရေဘဲတင်ပြည်သူတွေကိုကိုယ်တိုင်ကိုယ်ကျသွားရောက်လူတန်းခဲ့တာဖြစ်ကောင်းအပြတ်မှာကလောင်ကိုပါထပ်မံဝင်ရောက်လူတန်းနေတာဖြစ်ပါတယ်။ရေဘဲတင်ဒေသတွေကိုတောက်လျှောက်လူတန်းနေတဲ့ခိုင်နေဝယ်ကကယားပြည်နယ်အတွက်လူတန်းဖြစ်ခဲ့ပုံလေကောင်းလန်ကောကတိုင်းလာရေးခက်ခဲပြီးအလူရှင်ရောက်တာနဲ့တော့အခြားဒေသတွေလောက်မရတော့မရောက်ရအောင်လာခဲ့တဲ့တရားကိုမရောက်ကြဘူးထင်တာမရောက်ရအောင်လာပေးခဲ့တဲ့အမောလေးပြေရပါတယ်။ကယားပြည်နယ်အတွက်သိန်း9000နဲ့ပြည်စည်းညှောက်ဝေကူညီခဲ့ပါတယ်ရှင်။တိန်းတောင်ဆက်သိန်းနောက်ဖြစ်အင်ဂျင်900အတွက်ညှောက်ဝေမှုကို PT ကုသိုလ်တွေများပွားများနိုင်ကြပါစေရှင်ဆိုပြီးလူမှုကွန်ရက်ကနေတဆင့်ပြည်လဲညှောက်ဝေပေးလာခဲ့ပါတယ်။ကလောင်မြို့ကိုရောက်တဲ့အခါမှာလည်းကလောင်မြို့နယ်အတွင်းလွတ်တဲ့နေရာတွေကိုစက်သိန်း2500ထပ်မံကူညီမျှဝေခဲ့ပါတယ်။ဒီငွေထဲမှာစက်သိန်း600ကိုတော့သူချစ်ခင်ရုပ်ရှင်အဖွဲ့သားတွေကလည်းပတ်ဝေကုသိုလ်ယူလူတက်ပေးရတဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်လို့ပြုဆောင်ခိုင်နေဝေကပြောပါတယ်။သူမနဲ့တူသူချစ်ခင်ရုပ်ရှင်ဇာကားတွေကပြုဆောင်တွေကလည်းကလောင်ပြည်သူစေယုံကလူနာ82ဦးကိုတိန်းတောင်9သိန်းစီကိုလည်းယနေ့စက်တင်ဘာလ26ရက်နေ့မှာလူတက်ခဲ့ပါတယ်။သူချစ်ခင်အဖွဲ့သားတွေဖြစ်တဲ့ထလို့သူကိုချစ်ကြောဦးဒရိုက်တာမဲမင်းပုံကြောထအောင်ညထုတ်ခေါင်းရရနာဖို့သင်းသေးဖို့စားတဲ့သူတွေကမတီငွေ3600နဲ့ကလောမျိုးမြေပြိုကျသူတွေအတွက်အင်တာစု90ကိုတိန်းသိန်း30ကလောပြည်သူစေယုံကလူနာရီကိုတူးနေရင်5သိန်းလူငယ်82ဦးကိုမမေခိုင်နေဝင်တဲ့အတူတယောက်တို့တန်းပေးခဲ့ပါတယ်ကလောမှာအင်းနေပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်တဲ့နေရာတွေကိုတွားရောက်ပြီးတော့အပိစကရီနဲ့ဖိမကူညီကဲကြပါတယ်လို့သူချစ်ခင်အဖွဲ့သားတွေကပြောပါတယ်။ခိုင်နေဝယ်ကတော့ရေပေးတိတန့်အလုံးဝယ်သိန်း2000ကျပ်သွားပြီဖြစ်ပြီးဇလပီဟိုပေါ့မြို့နယ်ကိုတွားရောက်ကူညီမျှဝေဖြစ်ပါဦးမယ်လို့ဆိုပါတယ်။ရေပေးရနေတဲ့ရေဆိုင်ကြုံတွေ့ခဲ့ရသူဖြစ်သူသိန်းချီရဲ့ဆုံးရှုံးနေတာမှုတွေအပေါင်းအများပြည်သူတွေကကိုကြီးဆန္ဒကဲကြပြီးဖိမကူညီကြဖို့တက်ဆိုင်ရအဖွဲ့စည်းလိုက်စူးစမ်းပြင်ဆင်ခဲ့ကြပါတယ်။အခုတော့ပြင်ဆင်မှုတွေထဲမှာနေပညာရှင်တွေလည်းထိတ်ဆုံးပဝေလာခဲ့ကြပါလေရေပေးအတွက်တယောက်ဆောင်ခိုင်နေဝေကထိတ်ဆုံးနေရာမှာရက်တိလုံဆောင်နေရရှိပင်အနည်းပညာရှင်တွေအပါအဝင်စီးပွားရေးလုပ်ငန်းရှင်တချို့နဲ့ဖိပတ်ရောက်မြန်မာနိုင်ငံသားတွေအလူရှင်တွေကခိုင်နေဝေထဖို့ပြုလူထမ်းရရှိတာပဲဖြစ်ပါတယ်အလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်နောက်ထပ် celebrity သတင်းများအတွက် Jamaria page ကို like and follow လေးလုပ်ခဲ့ကြပါဦးနော်ဒီအတိုင်းအတွက်ပြုရှုမှာစဉ်